အခန်း6သက်ဝင်ယုံကြည်မှုနှင့်လူသဘာဝအခန်း9အထိဖော်ပြခဲ့ပြီးတဲ့အခန်းတွေဟာအခြေချက်ရင်းရင်တစ်ခန်းကိုစာတအုပ်စီလောက်ရှိမယ်ဆိုတာသတိပြုမိပါလိမ့်မယ်အခုအခန်းကယုံကြည်မှုနဲ့ပတ်သက်တဲ့အကြောင်းတွေကိုတော့ရှင်းချက်ထုတ်ပြရင်စာကြည့်တိုက်တစ်တိုင်းစာပြသွားနိုင်ပါတယ်စာကြည့်တိုက်တွေမှာရှိတဲ့စာအုပ်အများစုဟာလည်းယုံကြည်မှုနဲ့သက်ဆိုင်တာတွေပဲဖြစ်ပါလိမ့်မယ်။ယုံကြည်မှုကလွဲပြီးတခြားမဟုတ်နိုင်ပါဘူး။လူတွေဘာကြောင့်ယုံကြည်မှုကိုအထားကြရပါသလဲ။အကြောင်းကတော့ယုံကြည်မှုဟာစဉ်းစားရှာဖွေရတာထက်ပိုလွယ်လို့ပါပဲ။ဒါဖြင့်ယုံကြည်မှုဆိုတာကိုပါလဲ။မိကုန်းကခတ်တလောက်အဖြေကလွယ်ကလေး။လူတစ်ယောက်ကတစ်ခုခုကိုမသိတဲ့အခါမျိုးမှာကျုပ်မသိဘူးလို့ဘာကြောင့်မပြောတာလဲ။ဒီမိကုန်းကိုကျွန်တော်အဖြေပေးရမယ်ဆိုရင်လည်းမသိပါဘူးလို့ပဲဖြစ်မှာပါတကယ်တော့ယုံကြည်မှုဆိုတာအတိအအခက်ဆုံးနဲ့လျှို့ဝှက်စမ်းကြယ်လွန်းတဲ့လူသဘာဝတစ်ခုပဲမဟုတ်ပါလားဒါဆိုဉာဏ်ပညာကိုတန်ဖိုးမထားတတ်ဘဲနဲ့ကျွန်တော်တို့ဟာပညာရှိအောင်ဆောင်ရရောက်နေတာပေါ့ဉာဏ်ပညာကိုအစစ်တကယ်တန်ဖိုးထားမယ်ဆိုရင်အဲ့ဒီအသိပညာဉာဏ်ပညာကိုဘာဖြစ်လို့နက်နဲမစူးစမ်းကြတာပါလေလူတွေဟာစိတ်လုံခြုံစိတ်ချရပြီးတိုးတက်ကြီးပွားဖို့ကြုံရမှာအချက်အလက်တွေကိုသိတဲ့ပညာပေါ်မှာဘာကြောင့်အားပြုကြပါသလဲနောက်တစ်ဆင့်အနေနဲ့လူတွေဟာကိုသိထားတဲ့အချက်တွေထက်တဏှာဆန်တဲ့ယုံကြည်မှုတွေကိုတစ်သက်လုံးဆွဲမဲ့လက်ခံနေကြတာကိုဘာကြောင့်လဲစိတ်မှန်းနဲ့နှမ်းစားရမှုကိုမြင်မြန်ဆန်ဆန်လုပ်ပြီးအကြောင်းပြချက်တွေရှာဖွေဖို့အတွက်တော့လက်နှေးနေကြတာဘာကြောင့်မှလဲတမိုင်းကိုအတိတ်တစ်ချိန်ကလူတွေအဖို့အလွန်အကျူးမိုင်မဲမှုဒါမှမဟုတ်အလွန်အကျူးကိုကြိုးထိခိုက်ပျက်စီးမှုရေလို့ဘာမှမရှိခဲ့ပါဘူးဒီနေ့အချိန်မျိုးမှာအလွန်အကျူးမိုင်မဲမှုလို့ခေါ်ရမယ်ယုံကြည်ခြင်းတွေကိုကာကွယ်ဖို့အသက်ပေါင်းများစွာစတိခံခဲ့ကြရတယ်စစ်ပွဲတွေခင်းခဲ့ကြတယ်တခက်ကပညာရှိလာပါတယ်ဆိုတော့Epictetus ကတော့ကြီးငှက်တစ်ကောင်ရဲ့ဘိုက်ကိုခွဲပြီးသူ့ရဲ့ကလေးစားတွေကိုကြည့်ရုံနဲ့အနာဂတ်ကိုဟောကိန်းထုတ်နိုင်တယ်လို့ယုံကြည်ခဲ့လေရဲ့ Marcus Aurelius ကလည်း Greek နာမည်ကြီးစုနာမည်ရဲ့တကူတွေကိုသက်ဝင်ယုံကြည်ခဲ့လေရဲ့ဒီနေ့လက်တွေ့ကြပါတယ်ဆိုတဲ့သိပ္ပံခေတ်လူသားတွေထဲမှာတွေ့တောင်ကြောင်ကြောက်တောင်းတောင်တောက်ကြနေ73ကနန်းတွေဟာကံမကောင်းစေဘူးလို့ယုံကြည်နေကြတဲ့သူတွေထောင်ချီရှိနေတော့အရင်ဆိုင်တွေကြားထဲမှာလည်းတဘာဝဘေးအန္တရာယ်တွေနဲ့ခက်ခဲတဲ့ပြဿနာအလုံးကိုနတ်ဆိုးတွေမှော်စရာတွေမကောင်းဆိုးဝါးတွေဆုံးခွေတွေကပြူစားတာလို့ယူဆခဲ့ကြတာပဲနေချက်တာကိုနေနဲ့မင်းကြီးရစိတ်ဆိုးတာနဲ့ငလင်းလှုပ်တော့လေနေနဲ့လာနဲ့တို့ရန်ဖြစ်တာဆိုပဲအစာမကြည့်လို့လေထိုးလေအောင်ကြတော့မကောင်းဆိုးဝါးဝင်ဘူးနေလို့ပျော်ပြန်ရောအဲ့ဒါလိုလွဲမားတဲ့ယုံကြည်ခြင်းတွေကပြောမဆုံးမှတော်သုံးအောင်ဆိုတဲ့အတိုင်းပါပဲတိတ်မကြတဲ့ခေတ်နှစ်အများတိတစေတရေတွေမကောင်းဆိုးဝါးတွေဘလူးတွေဆုံးကဝေတွေတောတောင်ဆောင်နဲ့သမီးတွေဆိုတာကဘာနှစ်တဝန်းရှိနေကြတယ်လို့ယုံကြည်ခဲ့ကြစေပါပဲလူတွေထင်ရမြင်ရစိတ်ကူးတရဖန်ဆင်းခဲ့ကြတဲ့တရားတွေကလည်းတပုံကြီးပေါ့ဒီလိုနဲ့လူတွေရဲ့ကိုယ်မှလည်းနတ်ဆိုးနဲ့နတ်ကောင်းတွေဟာလူတွေကိုကယ်တင်ဖို့ဖန်ဆားဖို့အကျိတ်အနေပြန်ဆိုင်တိုက်ခတ်နေကြတယ်လို့ယူဆခဲ့ကြလေရဲ့ပါကီဂေါ်တွေဟာထင်ရှားတဲ့အမေရိကန်သတင်းစာဆရာတယောက်ဖြစ်ခဲ့ပြီးသူငယ်ကအနူးရောက်မြို့လမ်းတွေပေါ်မှာဆုံးမလို့ရိုးစွတ်ခံရတဲ့အဖွားကြီးတွေကိုခဏတွေ့ခဲ့ပူးကြောင်းတစ်ခါကကျွန်တော်တို့ပြောခဲ့ပါတယ်အမေရိကန်စာလင်မြို့မှာမိမှုအုပ်ကြီး29ယောက်ဟာဆုံးမများအဖြစ်ဆွဆွဲခံရပြီးကွပ်မျက်ခံခဲ့ရပါတဲ့အီတလီနိုင်ငံကိုမိုမြို့မှာဆုံးမဆိုပြီးအယောက်1000ကျော်အသက်ခံရသလိုထရီဘတ်မြို့မှာတော့9000ကျော်ရှိရဆိုပါတယ်ဆုံးကဝေမှုအတက်တွေကိုရဆိုးမှုအဖြစ်ဂရိရောမပါရှာဟ
Hebrew, German, ပြင်သစ် အီတလီ စပိန် အမေရိကန် အင်္ဂလိပ်လူမျိုးတွေကသတ်မှတ်ခဲ့ကြတာကလားဒီလိုဆိုးရိုးတဲ့အဆွဲဟာနှစ်ပေါင်း1500လောက်လူတွေကောင်းတဲ့ရင်တဲ့တဲမဲမဲဆွဲခဲ့တယ်လို့ဆိုရမယ်မျက်မှောက်ခေတ်ဒီနေ့လိုကြတော့ဒီလိုဆွဲတက်ပြတ်မှုတွေဟာမတရားသဖြင့်ရက်စက်မှုနဲ့တရေမိုးကြောင့်မှုတို့ကြောင့်ဖြစ်တဲ့အတိတ်ပဲမရှိတဲ့လုံရက်တွေလို့နားလည်လက်ခံလာကြပါပြီဒါပေမဲ့ဒီနေ့ထက်အထိတော့အလွဲတကူယုံကြည်တတ်မှုတွေဟာရှိနေစေပါပဲဒါပေမဲ့ခက်ရင်ရင်လေးဖြစ်လာပါတယ်အပြစ်တင်လောက်အောင်ဆူဆူဝါးဝါမဟုတ်တော့ပါဘူးတနည်းပြောရင်အစိုးမြင့်ဝါဒတွေဟာအကောင်းမြင့်ဝါဒဘက်ကိုကူးလာတယ်ပေါ့သိပ္ပံနည်းကျဝိညာဉ်ဝါဒနဲ့ခရစ်ယာန်ဝါဒတွေရဲ့လို့ဖြစ်လာတယ်ဆိုတော့သိပ္ပံနည်းကျခရစ်ယာန်ဝါဒအဖြစ်ယောဂတွေဟာအမှားတွေကြောင့်ဖြစ်ရပြီးအတိတ်ကအဖြစ်စိတ်ကြောင့်ဖြစ်ရတာများသလိုမှန်ကန်တဲ့ယုံကြည်မှုကအကျဉ်းမှမှုနဲ့အသက်ကယ်တင်မှုတွေပေးနိုင်တယ်လို့ယူဆခဲ့ကြပါတယ်။ဒါဟာဥရောပအလယ်ခေတ်ကအယူဝါဒတွေပြန်ပြီးတခေတ်ဆန်းလာတာပါပဲ။ဒါပေမဲ့လောကကြီးရဲ့မကောင်းမှုစရိုက်တွေကိုမြက်ကန်းယုံကြည်မှုမဟုတ်တော့ပဲကောင်းမှုဒုစရိုက်တရားတွေကိုတစ်ဖက်သက်ယုံကြည်မှုဖြစ်လာတာနဲ့အမျှစိုးကျိုးအန္တရာယ်သိပ်မရှိတော့ပါဘူး။သို့ဖြစ်လင်ကစားဒီနေ့20ရာစုခေတ်ကျွန်တော်တို့ရဲ့အကောင်းဆုံးယုံကြည်မှုဟာဘာသာရေးမဟုတ်သလိုလျှို့ဝှက်ဆန်းကျဲတာတွေလည်းမဟုတ်တော့ဘူး။ဝိညာဉ်ဝါဒလည်းမဟုတ်တော့ပါဘူး။လောလောဆယ်အရေးပါတဲ့ယုံကြည်မှုကတော့လူမှုရေးကုန်ထုတ်ရေးနိုင်ငံရေးတွေဖြစ်လာပါတယ်။အဲ့ဒီယုံကြည်မှုတွေကကျွန်တော်တို့ရဲ့ဘဝနေမှုကိုပုံဖော်ပေးခဲ့ကြပါတယ်။အဲ့ဒီယုံကြည်မှုတွေကအိမ်တွေဆိုင်တွေစက်ရုံတွေနဲ့ဈေးတွေမှာယက်တည်စုမှုခဲ့ကြပါတယ်။အယူသီးရရောက်တော့ဆွဲလန်းတွေဆိုတာပျောက်ပြက်ခဲလာပါတယ်။ဖြစ်ပျက်ဖို့တဲ့အသစ်ပြောင်းလဲဖို့တော့လိုပါတယ်။ဒီသဘောတရားအရာစီးပွားရေးနိုင်ငံရေးကုန်ထုတ်လုပ်ရေးလူမှုရေးဓလေ့ထုံးစံတွေအဖြစ်အသွင်သစ်ကိုပြောင်းခဲ့ကြတာပါပဲအဲ့ဒီအယူအဆွေရဲ့အနှစ်သာရအနေနဲ့ဟိုဟာလှုပ်လို့ဒီဟာမလှုပ်လို့ဘာဖြစ်တာညာဖြစ်တာဆိုတဲ့အကြောင်းအကျိုးမခံလို့နဲ့ကြောက်ရွံ့စိုးရိမ်မှုတွေဝင်လာပြန်ပါတယ်ဒီလိုကြပြန်တော့လေလူတဘာဝဟာအသစ်ပြုပြင်ပြောင်းလဲခဲ့တယ်ဆိုတဲ့တိုင်အောင်14ရာစုနှစ်ကလူတဘာဝထက်တိတ်ကြီးမားမားမကွာလှသေးပါလားလို့ပြောရမှာပါပဲမှဲ့သွားတဲ့ပန်းတီးဆိုပေမဲ့ပန်းတီးပဲဖြစ်နေစေမဟုတ်ပါလားလူလောကရဲ့တွန်းကားတိုးတက်မှုဖြစ်စဉ်မှာလူတွေရဲ့ငကိုဗီဒစိတ်ကအသွင်ပုံစံအမျိုးမျိုးနဲ့ထပ်တလဲလဲအချင်းချင်းပေါ်ပေါက်ချင်လဲနေတာထင်ရှားလာပါတယ်ဟောင်းနှံဆွေးမြေ့သွားတဲ့အတိတ်ကအယုံကြည်မှုတွေကိုအဆွဲဥပါဒံတွေလို့ခေါ်တာကျွန်တော်တို့အားလုံးသဘောတူလက်ခံခဲ့ကြပါတယ်ဒါပေမဲ့ဒီနေ့ရှင်သန်နေတဲ့ယုံကြည်မှုတွေကိုတော့လူတို့အမြင်ကင်မွန်းတက်ကြပြီးဒီအမြင်ကိုပဲယုံကြည်ချက်အဖြစ်ဥခိုက်ပူဇော်မိကြပြန်လေရောဒါဟာယုံကြည်မှုမှာအစွဲကက်ကြတဲ့အကျင့်ကိုဖော်ပြလိုက်တာပါပဲလူတစ်ယောက်ဟာသူ့အဖို့ယုတ်တိကင်တဲ့ယုံကြည်မှုတွေရှိခဲ့တာကောင်းကောင်းကြီးနားလည်ခဲ့ပါတယ်ဒီကြားထဲကပဲသူယုံကြည်မှုရဲ့တဘာဝကိုချစ်ချင်းမြင့်မြင့်မသိခဲ့ဘူးဆိုပါတော့ဒီလူဟာယေစုမျိုးလိုက်နေလို့ယေစီအားကိုမသိတဲ့သဘောပေါ့တကယ်လို့သူကရေဆန်ပြန်ကူးမယ်ဆိုရင်ရေစီအားတန်မတန်သိသွားမှာပါပဲဒီနေ့ထက်တိုင်ဆိုကရေတီရဲ့အဆိုအမိန့်တွေကိုခေတ်စားနေတော့မယ်လို့ခင်ဗျားယူဆထားရင်စိတ်ယုံတယုံကိုသွားပြီးဆိုကရေတီရဲ့အမိကုန်းတွေကိုတောင်းဝှေ့ကြည့်ပါဘာဖြစ်တာလဲဘာဖြစ်လို့လဲဘာကြောင့်လဲလို့စိတ်ယုံမနေကြနဲ့အလုံးချက်တွေကခင်ဗျားကိုအစိမ့်နဲ့တူတဲ့အရက်ခွက်တောင်းတိုက်မှာမဟုတ်ပါဘူးဒီအပြင်သူတို့တက်နိုင်တဲ့နှီးပေါင်းစုံနဲ့ခင်ဗျားကိုကလန့်တိုက်ကြမှာလောင်ကြမှာအယူလောက်ကြမှာလှည့်စားကြမှာသိကြပါတယ်အဲ့ဒီစိတ်ယုံကစိုက်ကူးတွေတွေးထင်ရောအကြောင်းချက်တွေပေါ်မှာရက်တည်နေတာမဟုတ်ပဲလက်တွေ့ယုံကြည်ချက်တွေနဲ့လက်ပတ်နေဖို့ပဲဖြစ်ပါတယ်သူတို့ဘဝရဲ့လုံခြုံရေးနဲ့ရှင်လာရင်သူတို့ဆွဲကင်ထားတဲ့ယုံကြည်ချက်တွေအပေါ်မှာမျက်စိမှိတ်ပြီးပုံအပ်ထားတာတွေ့ရလိမ့်မယ်ဒီတော့သူတို့စိတ်ယုံနဲ့ပတ်သက်လို့ကြောင်းကျိုးပြဝေဖန်လာတဲ့လူမှန်ရင်ပါရဂူကြီးပဲဖြစ်ပါစေသူတွေကကြက်ကောင်းစိတ်မခံကက်ကက်လန်ပြန်တိုက်ကြမှာမလွယ်ပါဘူးဒီလိုယုံကြည်ချက်မျိုးတွေဟာအမေရိကန်နဲ့ဂရိတ်ပြည်တိမ်မှာရှိတဲ့အလို့သမားသမဂ္ဂတိုင်းမှာဆွဲကက်နေပေမဲ့ခင်မီသိပ္ပံနေကြတဲ့စီမံအုပ်ချုပ်မှုစနစ်ကအလို့သမားတွေကိုအလို့ထုတ်ပစ်တဲ့တာရကတစ်ခုမျှမရှိခဲ့ပါအလို့ရှင်တွေဘက်ကလည်းအလို့သမားတွေယုံကြည်ခြင်းတာ
ယုံကြည်တယ်လို့လွှတ်ထားပေမဲ့ခင်မိသိပ္ပံနေကြတဲ့စီမံအုပ်ချုပ်ရဒီလိုထူးဆန်းတဲ့ကုန်ထုတ်လုပ်ဆက်ဆံရေးကိုညှင်းပယ်တဲ့အထောက်အထားမတွေ့ရတာအမှန်ပါပဲသူ့စီးပွားဟာဘသူနဲ့မျှမတူအောင်ထူးခြားပါတယ်လို့ယုံကြည်တဲ့သူဘယ်သူမဆိုမှားပါတယ်သူဟာအယူသေးတာပါပဲစီးပွားရေးနဲ့ကုန်သွယ်ရေးဟာတောနဲ့တောင်ခွဲခြားလို့မရသလိုအလုပ်ရှင်နဲ့အလုပ်သမားဆိုတာလည်းခွဲခြားလို့မရတဲ့ပင်လယ်ရေလိုတသားလည်းဖြစ်နေကြတာကလားတကယ်မလုပ်သေးသည့်ဘာမှမဖြစ်နိုင်တော့တာအမှန်ပါဦးဆောင်ပညာရှင်အချို့ဟာတတဲဝင်ဝင်စူးစမ်းရှာဖွေပြီးအကြောင်းအချက်တွေမပေါ်ထုတ်သေးစီးပွားရေးလုပ်ငန်းတိုင်းဟာထူးခြားနေပြောင်းရှိပါတယ်လူတွေယုံကြည်ချက်တွေပြည့်ထန်အောင်ကောင်းလာတဲ့အမျှသိပ္ပံပညာကလည်းတုတ်လန်းတုတ်ထွင်နေကြရတာအမြဲတမ်းပါပဲသူသွားရလမ်းတစ်လျှောက်မှာလည်းအနောက်အရှက်တွေမပြတ်ရှိနေလေရဲ့သိပ္ပံနေကြဆိုတာဝင်းပြေးလမ်းမကြီးတွေလိုဘယ်တော့မှချုံမြင့်နေမှာမဟုတ်ပါဘူးလုပ်ငန်းရှင်တွေအနေဖြင့်လွယ်မနေပေမဲ့လက်ခံနိုင်ဖွယ်ရှိတဲ့ယုံကြည်ချက်တွေကိုအားရဝမ်းသာပိုက်ပွေထားတတ်ကြပါတယ်ဥပမာငါလုပ်သမားကသစ္စာရှိပြီးအလုပ်ကြိုးစားတာပဲငါကြီးကြပ်မှုတွေကလည်းလုပ်ငန်းတော်တော်ကျွမ်းကျင်ကြလေရဲ့ငါကုန်ပစ္စည်းတွေကိုဖောက်သည်တွေကကြိုက်ကြပါတယ်ငါပြိုင်ဘက်တွေကိုအရေးစိုက်စရာမလိုပါဘူးဒီလိုယုံကြည်မှုတွေကဒီခေတ်မှာအလွန်တရာအနေကြီးပါတယ်အောင်မြင်အောင်စွမ်းဆောင်အထောက်မှုတောင်းပမှုသိပ္ပံနေကြစီမံခန့်ခွဲမှုကိုအစိမ်းအဟုန်နဲ့ချီတက်ရမှာယုံကြည်ချက်တွေနေရမှာယုတ်တိဗေဒနဲ့ပြီးွားတဲ့အကြောင်းအချက်တွေနဲ့အစားထိုးဖို့ဆုံးဖြတ်ရပါလိမ့်မယ်ထဝီဓာတုအာကာသဆိုင်ရာတတလောကဆိုင်ရာပညာရပ်တွေမှလိုပဲစီးပွားရေးလုပ်ငန်းမှာဖော်ထုတ်တွေ့ရှိဖို့ကြိုးစားဖို့လိုပါတယ်သိပ္ပံပညာဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေဟာဈေးဆိုင်တွေရုံးတွေစက်ရုံအလုပ်ရုံတွေကအစားပြုခဲ့ရတာပါယုံကြည်မှုတွေဟာလူရည်ကြည်မှုလောကကတဖြည်းဖြည်းလွင်မှာပြောက်ွယ်ကြရပါပြီရာပေါင်းများစွာသောယုံကြည်မှုတွေကိုလုံးဝဖျက်ဆီးခဲ့ကြပြီးပြီသိပ္ပံပညာရှင်အလုံးကယုံကြည်မှုတစ်ခုဟာတကယ်တမ်းအသုံးဝင်လှဖို့ဆိုတာလည်းရှင်းရှင်းပြပြနားလည်ခဲ့ကြပါတယ်အသိဉာဏ်ထက်မြက်တဲ့လူတွေအလုံးကလည်းယုံကြည်မှုတွေဟာအုံနောက်ရဲ့ပုံရိပ်တစ်စီတွေသာဆိုတာတဖြည်းဖြည်းတစားစနားလည်သိရှိခဲ့ကြပါပြီအစကကျွန်တော်တို့ဟာနှစ်ပေါင်းရင်လေးရတယ်ဆိုတာမယုံခဲ့ပါဘူးအခုတော့သိပါပြီလေရင်တွေကောင်းကင်မှာပြန်နိုင်မယ်လို့မယုံကြည်ခဲ့ပါဘူးအခုတော့လက်ခံခဲ့ကြပါပြီမော်တော်ကားတွေမီးရထားတွေစက်ကရိယာတွေနဲ့အနှုတ်ကြီးမှန်ဘလို့တွေကိုမယုံကြည်ခဲ့ပါဘူးတကယ်တော့လေအဲ့ဒါတွေမှန်သမျှယုံကြည်မှုနဲ့ဘာမှမဆိုင်တာပဲဆာလ်ဖျူရစ်အက်ဆစ်နဲ့ပတ်သက်တဲ့အယူအဆကဘာအသုံးချမှာမို့လို့လဲအုပ်စီတာကဘာပညာလိုတာမှတ်လို့ဌာနစီမံကိန်းဆိုတာကရောအရေးကြီးလို့လားကမ္ဘာပြည်သူတွေရဲ့သဘောထားဆိုတဲ့ဟာကထမင်းကြီးကိုနှုတ်ဖြစ်အောင်ပြောင်းနိုင်တဲ့လားဒါမှမဟုတ်အမိုက်ကိုအသုံးချအောင်မလုပ်နိုင်မှာမို့လို့လဲသိတဲ့အတိုင်းတဝိယုံကြည်မှုဟာလက်တွေ့သမားတွေအတက်အင်မတန်အရေးကြီးတဲ့ဘာသာရပ်တစ်ခုပဲဖြစ်ပါတယ်လူတိုင်းယုံကြည်တတ်ကြပါတယ်အလွယ်တကူယုံကြည်တတ်တာမွေးရပါပေးစာအဖြစ်ကျွန်တော်တို့ကိုယ်ထဲမှာအမြင့်တွယ်နေတယ်လို့လူတော်တော်များများမှာရှင်းတတ်နေစေကျွန်တော်တို့ဟာကျွန်တော်တို့ကိုကျွန်တော်တို့ငါဟာငါကိစ္စကိုယုံကြည်မှုနဲ့လှုပ်ဆောင်နေသလားအကြောင်းတဲ့အကျိုးတဲ့အချက်လက်တွေအရလုံးနေသလားငါစိတ်တွေဟာထင်မြင်ယူဆချက်တွေနဲ့မျိုးဆိုင်မှိုင်းဝင်နေသလားဒါမှမဟုတ်အသိပညာတွေနဲ့တောက်ပနေသလားလို့ခက်ပြက်ပြက်မေးတတ်ပါတယ်ပြင်သစ်တွေးခေါ်ရှင်တက်စကာတက်ကတော့1639ခုနှစ်မှာယုံကြည်မှုတွေကိုစမ်းသပ်စစ်ဆေးနိုင်တဲ့စီကံ၄ချက်ကိုရှင်းပြခဲ့ပါတယ်ထင်ရှားကြတဲ့သူပစ္စည်းတွေကအကျိုးလည်းတော်တော်ရှိပါတယ်သူစီမင်းတွေကသိပ္ပံခေတ်ကိုလမ်းရှင်းပေးခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီနေ့စက်မှုလုပ်ငန်းတွေမှာစီမင်းတွေဒီလိုလိုအပ်နေတာဆိုချင်ပါရဲ့အဲ့ဒါကတော့ဘယ်ရောက်ကိုမှရှင်းလင်းတဲ့ကွဲဆောင်မသိရမချင်းတင့်ကိုယ်ပိုင်အမြင်နဲ့သုံးသပ်မှုမပါပဲမှန်တယ်လို့ဘယ်တော့မှလက်မခံပါနဲ့အခက်အခဲတိုင်းကိုတတ်နိုင်သလောက်စိတ်အပိုင်းခွဲခြမ်းစိတ်ဖြာပါအလွယ်ဆုံးအသေးဖွဲကိစ္စမှစပြီးနည်းနည်းရှုပ်ထွေးဆုံးကိစ္စများအထိအလေးအနက်ထားစဉ်းစားပါဘယ်နေရာမှာဆိုပြည့်စုံချစ်ပြန့်လေးလာဆင်ခြင်နိုင်ဖို့တခုမကျန်လက်ဟာခြင်းမရှိအောင်စိစက်တည်ချရမယ်ဒီတော့ဒီလောကကြီးမှာခက်ခဲမှုနဲ့အမြင်အမှားအတိမှားတွေအပေါ်အောင်မြင်မှုရလို့တဲ့ဆိုရင်တော့ယုံကြည်မှုအလုံးကိုတန်တရားထားပြီးဆက်စစ်ဖို့ပါပဲထင်မြင်ယူဆချက်တွေရတဲ့သမျှဆူဆောင်ရမယ်သူ့နေရာမှာအချက်လက်တွေနဲ့အစားထိုးရမယ်
မှန်ကန်တဲ့အချက်လက်တွေကိုလက်ခံယုံကြည်ရမယ်ယုံကြည်မှုဆိုတာအမှန်တရားပဲဖြစ်ရမယ်